မလေးရှားနိုင်ငံမှာဖမ်းဆီးရမိတဲ့အမေရိကန်ဒေါ်လာ18တန်းတန်တန်မိုးရှိတဲ့ငွေရေးဆေးဝါးအမှုရဲ့အဓိကတရားခံတွေဖြစ်ဖမ်းဆီးခံရသူ3ယောက်ကိုဩဂတ်လ10ရက်နေ့မှာ4ချိန်မြောက်အဖြစ်ရုံးထုတ်ခဲ့ပါတယ်ဒီအမှုနဲ့ဆက်ဆက်တရားခံတွေဖြစ်တဲ့ဟူစိန်ခေါ်မာမူဟူစိန်နဲ့ခြံချမှုခေါ်နှင်းဦးဝေတို့ကိုတော့ဖမ်းဆီးရမိခြင်းမရှိသေးပါဘူးလက်ရှိဖမ်းဆီးထားတဲ့ဦးမောင်မောင်ဦးမင်းနိုင်နဲ့ဦးစရာဟင်းတို့ကိုပုံမှန်209ခပုံမှန်22ကကြီးတို့နဲ့အမှုဆွဲတင်ထားတာဖြစ်ပြီးဒီပုံမှန်တွေဟာထောင်ဒဏ်အနည်း20ကနေတေဒဏ်အထိချမှတ်နိုင်တာဖြစ်ပါတယ်ဟူစိန်ရဲ့တရားခံပြေးမှုကရက်ွက်လူကြီးတွေမလမြန်ရရဲ့ဇွန်တော်ဝိုင်းလာစစ်ခံပြီးသွားတယ်အဲဒါကြောင့်မလို့ဒါမဲ့ယုံကြည်ဖြစ်တဲ့14ရက်8လ2017ရဲ့နေ့မှာဇာတ်ရွေး84စစ်ကြီးဖြစ်တဲ့ရာဇကြီးမှုကတရားလိုဖြစ်တဲ့ရဲမှုခင်မောင်သိန်းစတင်စစ်ဆေးပါအဲ့မှာသက်သေဇာဝုန်းနဲ့ထွက်လာခဲ့တဲ့အချိန်လူပြသက်သေ69ရက်သက်သေမစင်တစ်ဖြစ်တဲ့တရားလိုရဲမှုခင်မောင်သိန်းစစ်တယ်အာမင်းနိုင်ပါတော့ရကားပြတော့3ယောက်ရကံ3ယောက်ပါပါလေဒီအမှုအတွက်တပ်သေး69ယောက်တင်သွင်းထားပြီးအဲ့ဒီထဲမှာမူရစ်အထူးတပ်ဖွဲ့တွေနဲ့စိတ်ကမ်းအနာပိုင်တပ်သေးတွေလည်းပါဝင်มาဖြစ်ပါတယ်နောက်ရုံးချင်းကိုတော့ဩဂတ်လ14ရက်ကိုထပ်မံချင်းဆိုလိုက်ပါတယ်အဲမူရစ်တပ်ဖွဲ့တွေပါပါတယ်မူရစ်အထူးတပ်ဖွဲ့တွေပါတယ်အဲစိတ်ကမ်းတပ်သေးလည်းပါတယ်ဒါပေမဲ့အကောက်ခွန်တူတူမပါဘူး။မတော်တွေ့တာတော့အကောက်ခွန်တူတူမပါပါဘူး။